မန္တလေးပဲစီကွက်အတွင်းမှာအခုရက်ပိုင်းအတွင်းမှာပဲကလပ်ပဲ၃ဒင်းဝင်တိတ်ကို14,000ကျော်အထိစီးကျဆင်းခဲ့ပြီးဈေးနှုန်းတွေဆက်လက်ကျဆင်းနေနိုင်သေးတယ်လို့ပဲကုန်တွေထံကနေသိရပါဗယ်ကလပ်ပဲစတင်ပေါ်ချိန်က၃ဒင်းဝင်တိတ်ကို19,000ဝန်းကျင်ရှိခဲ့ပြီးတဖြည်းဖြည်းစီးမြင့်တက်ခဲ့ကတိတ်ကို73,800ဈေးအထိအမြင့်ဆုံးရောက်ရှိခဲ့တယ်လို့သိရပါဗယ်အဲဒီနောက်မှာတော့ဈေးနှုန်းတွေပြန်လည်ကျဆင်းခဲ့ရာကအခုအခါ၃ဒင်းဝင်တိတ်ကို19,500အထိဈေးပြန်ကျခဲ့ပြီးဆက်လက်ကျနေနိုင်သေးတယ်လို့မန္တလေးမြို့ပွဲစားကုန်တယ်စပိုင်များမဟာကထိန်တော်အသင်းကုန်စီတိုင်းအထွေထွေအတွင်းရေးမှုဦးကျော်သွင်းကအခုလိုပြောပါဗယ်ကလေးပဲဟာဆိုရင်တစ်နှစ်လုံးပန်းပန်လာတာပဲဆိုရင်မိနစ်ကစပေါ်တဲ့အချိန်က900နော်စပေါ်တဲ့အချိန်က900ကတောက်လျှောက်ဝယ်သလားမမီးနဲ့ကလေးပဲတွေပဲသူကျွန်တော်တို့စီမှာသူအမျိုးအစားခွဲတာပါဗျာ B2 ရှိတယ် Taiwan ရှိတယ် 929 ရှိတယ်သူအစ်စင်နဲ့သူအကုန်လုံးဝယ်လိုက်တဲ့ပဲဟာတရက်တရက်မှာကိုဝယ်ချင်လို့တော့ပေါက်ဈေးကအဲ့ဒါ900ရှိတယ်ဝယ်ချင်လို့လည်းမရဘူးဈေးကတော့ဒါပဲနောက်တရက် 900,2000 900,500 တောက်လျှောက်တက်လိုက်တဲ့ပဲဟာဆိုရယ်နောက်ဆုံး 33,800 ကျော်ဖြစ်သွားပါတယ်။အခုပြီးတဲ့အခုဒီနေ့ဆိုရင်22ရက်ပေါ့လေ။ဒီ17လပိုင်းဇာဇန်းလောက်ကဆိုရင် 33,800 ကျော်အမြင့်ဆုံးဖြစ်သွားပါတယ်။အဲ့ဒါလေစက်ပိုင်တွေကအဲ့ဒီအချိန်မှာအဲ့ဒီဈေးကိုလည်းအများကြီးဝယ်ရတာပဲ။သူတို့ကရှီလုံးပစ္စည်းလေးထွက်တုံးရအောင်ရတုံးမဲ့ဝယ်ရတာဆိုတော့အဲ့ဒါအမြင့်ဆုံးဖြစ်ပါတယ်။ဝယ်ထားကြပါပဲ။စက်ပိုင်တွေပေါ့လေ။အခုဒီနေ့ဆိုရင်ဒါ900ဝယ်ပဲဖြစ်သွားပါတယ်။သူတို့စပိုက်အနေနဲ့ကတော့အခုလောလောဆယ်ခုနပြောလို့ပေါ့လေဒီနောက်ဆုံးဝယ်လိုက်တဲ့ဈေးဟာသူတို့အနေနဲ့အရှုံးနဲ့လာရှင်းဆိုင်ရမှာပါလက်ရှိမှာကလပ်ဘဲဈေးတွေကျဆင်းနေပေမဲ့လောင်လက်ကုန်တွေတွေအတွက်အရှုံးဖြစ်ပေါ်မှုနည်းပါးနေသေးပေမဲ့ကလပ်ဘဲစပိုက်တွေကတော့အော်ဒါမှယူသူများရှိလာပါကကုန်ညမ်းပေးမရှိမှဆွေးမှုကြောင့်ကြွတင်ဝယ်ယူထားမိပြီးစပိုက်တူကိုကလပ်ဘဲ8,000 9,000 ခန့်ပစ္စည်းတွေလက်ကျန်ရှိနေကြတယ်လို့သိရပါတယ်ဈေးနှုန်းကျဆင်းနေတဲ့ကလပ်ဘဲအမျိုးအစားတွေနဲ့ပတ်သက်ပြီးတော့လည်းမုံရကြီးပွဲရုံကဦးမျိုးစီကအခုလိုပြောပါတယ်ကလပ်ဘဲအုပ်စုမှာ၃မျိုးရှိတယ်ဗျာဟို B2 အနေနဲ့လက်ကျန်သိမ့်လို့မရအောင် B2 ဘီသဲပဲလက်ကျန်သိမ့်လို့မရအောင်ဒီညားလာတာထိုင်ဝမ်လည်းမပြောင်း929ကလပ်ဘဲများ929ကလပ်ဘဲကတောင်နဲ့ထုတ်ရင်းရနေပြီးတော့ဒီသရောစေတော့ရောင်ဘက်ကလည်းဝယ်မရှိဘူးဟာ B2 ကိုတော့ရောင်ဘက်ကဝယ်နေရတဲ့အတိအများနဲ့တွေ့ကြတယ်။နေနေတာဆိုရင်7ကို33,000အဝယ်ဖွင့်ထားတယ်။အဲထိုင်ဝမ်ကလေးပဲကို9,000အဝယ်ဖွင့်ထားတယ်။ဒီဒူကို1,000အဝယ်ဖွင့်ထားတယ်။ရောင်းသူကတော်တော်နေပါတယ်။အခုနှစ်တွင်မှာအရင်ကမပဲဆိုင်တဲ့နေရာတွေမှာကလေးပဲကိုတိုးချဲ့ဆိုင်ပြိုးထားတာကြောင့်ရာသီဥတုဖြစ်စီမှုမရှိပါကကလပ်ဘဲထွန်းနှုံတွေအရင်ကထက်30ရာခိုင်နှုန်းကနေ60ရာခိုင်နှုန်းအထိပိုမိုလာနိုင်တယ်လို့ပဲကုန်တွေထံကသိရပါဗျာ။